တောင်အမေရိကကိုသွားခြင်းတယ်စပိန်စကားမတက်ပေမဲ့ပေါ်တူဂီစကားမတက်ပေမဲ့တောင်အမေရိကကိုသွားခြင်းတယ်အော်တိုဗီယိုပါစရဲ့ကဗျာတွေအစေးတွေကိုသဘောကျလို့ဂျော်ဂျီယာအိုကဖီရဲ့ဗဂျီကားတွေကိုသဘောကျလို့ကာလိုဆန်ဒါနာရဲ့ဂစ်တာသံကိုသဘောကျလို့စပိန်စကားမတက်ပေမဲ့ပေါ်တူဂီစကားမတက်ပေမဲ့တောင်အမေရိကကိုသွားခြင်းနဲ့ချေကွေဝါရာကြဆုံးခဲ့တဲ့ဗိုလီဗီးယားတောရင်းတနေရာကိုသွားကြည့်ခြင်းနဲ့မက္ဆီကိုစီးတီးကကဖေးတစ်ခုမှာဂါစီယာမတ်စကွတ်နဲ့အထီးကျန်နှစ်တရာအကြောင်းမေးကြည့်ခြင်းနဲ့ဘျူနိုအေရီမှာမာရာဒိုနာနဲ့တွေ့ပြီးလာမဲ့ကမ္ဘာဖလားအကြောင်းစကားကောင်းမယ်မက်ထရစ်ရောက်ရင်နီရူတာနေခဲ့တဲ့အိမ်ကိုလိုက်ရှာမယ်ပြီးတော့သူ့ရဲ့ကြပြာတွေပြန်ဖတ်မယ်ဗင်နီဇွဲလာကရေနံတွင်းအလုသမားတွေနဲ့ပြည်ရဲ့ခါခါကိုအတူတောက်မယ်ရီယိုမြို့ကကာပွဲရုံတွေမှာကချီတဲ့မရီရဲ့စမ်ဘာအကကိုကြည့်မယ်ပီရူးရွှေတွင်းကအလုသမားကဗျာဆရာတွေနဲ့ globalization အကြောင်းဆွေးနွေးခြင်းနဲ့ရီယိုဒီဂျနေရိုကမူလာရန်ကျောင်းတွေမှာဘရာဇီးကလေးတွေဘောလုံးကစားတာတွားကြည့်မယ်ဟာဗာနာမှာဟာဗာနာဆေးပြင်းလိပ်ကိုခဲပြီး Gloria Infant ရဲ့သရှင်တွေနားထောင်မယ်စပိန်စကားမတက်ပေမဲ့ပေါ်တူဂီစကားမတက်ပေမဲ့တောင်အမေရိကကိုသွားခြင်းနဲ့ကိုလံဘီယာရောက်ရင်မာဖီးယားတွေကိုတည်သွားတဲ့တငယ်ချင်းစေးသမားတွေအကြောင်းပြောပြမယ်စပိန်စကားမတက်ပေမဲ့ပေါ်တူဂီစကားမတက်ပေမဲ့တောင်အမေရိကကိုသွားခြင်းနဲ့ဂျနီဖာလိုပက်စ်ရေငါ့ကိုလေရင်လက်မှတ်မြန်မြန်ဝယ်ပို့လိုက်ပါတော့လှတန်း